ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာစကိုင်းမြို့နယ်နဲ့မြန်ချံမြို့နယ်ရှိစစ်ကောင်စီတပ်သားများတပ်ဆွဲထားသောနေရာများနဲ့အုတ်ချုပ်ရိမ်မှုနေအိမ်ကို drone ဖြင့်ပုံကျဲတိုက်ခိုက်ကြောင်းသိရပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်ကျွေးပုံရွာရှိအချမ်းပတ်စစ်သားပြူစောတိများကို drone ဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းရွှေဘုခရိုင်တပ်ရင်းစစ်က Eagle Gorilla Force ဖွဲ့မှဗိုလ်ကောင်ရိုးကပြောပါတယ်။ဖေဖော်ဝါရီ18ရက်မိုးလယ်2နာရီ18မိနစ်အချိန်တွင်အင်အား80ခန့်ဖြင့်တပ်ဆွဲထားသောစကိုင်းမြို့နယ်ကျွေးပုံရွာရှိအချမ်းပတ်စစ်သားပြူစောတိများကို fix wind drone များဖြင့်ဘုံဒီ16လုံးတဲချတိုက်ခိုက်ခဲ့ရာအချမ်းဖက်စစ်သားများနေထိုင်ရာဘန်ကာကရုတ်ချင်းနေရာတို့ကိုတိကျစွာကြားရောက်ပေါက်ကွဲပြီးထိခိုက်ဒေဆုံးမှုသိရှိနိုင်ရန်စုံစမ်းနေဆဲဖြစ်ကြောင်းသိရပါသည်ကရုတ်ချင်းဘန်ကာနေရာအစုံကိုဘုံဒီ16လုံးတဲချတိုက်ခိုက်ခဲ့တာအဲ့ဒီနေရာတွေကိုအတိအကျချနိုင်ခဲ့တယ်ရှေ့ကင်းကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်ပစ်တာရှိတယ်ထိခိုက်ဒေဆုံးမှုကတော့မသိရသေးဘူးရွှေဘုခရိုင်တပ်ရင်းစံကEagle Gorilla Force ဖွဲ့မှဗိုလ်ကောင်ရိုးကပြောပါတယ်။အဆိုပါတိုက်ခိုက်မှုကိုရွှေဘုခရိုင်တပ်ရင်းစံက Eagle Gorilla Force ဗိုလ်ကောင်ရိုးအဖွဲ့၊နယ်စည်းမခြားရွှေဘုသား LPDF ၊ကြောင်လက်တဲ့မတ်တထောင်တခေါက်ပွားတပည့်ရင်၊ရောင်ဒီရွှေဘု PDF People Dictatorship Revolution Force UG ၊ငန်းစုံမြို့နယ်ပကပါ Phoenix Sky MMU PDF Young Wolf စကိုင်းခရိုင်တပ်ရင်းတို့စကိုင်းခရိုင်တပ်ရင်းခုနဲ့စကိုင်းပကပေါ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းဒီရပါတယ်အလားတူမြင်းချမြို့နယ်ပိုင်နေကုန်းကျေးရွာခေါင်းကွဲကျေးရွာနဲ့အနှိမ်ကျေးရွာအုတ်ချုပ်ရိမ်မှုတွေတို့၌တပ်ဆွဲထားသောတပ်သားများကို drone ဖြင့်ဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့ကြောင်းမြင်းချ District Drone Strike Team ထံမှသိရပါတယ်ဖေဖော်ဝါရီ16ရက်နေ့နာနဲ့အစောပိုင်း7:30မိနစ်အချိန်တွင်မြင်းချမြို့နယ်ပိုက်တဲကုန်းကျေးရွာ၌အထံချတပ်ဆွဲထားသောစစ်ကောင်စီတပ်သားများကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုကိုစုံစမ်းနေဆဲဖြစ်ကြောင်းသိရပါတယ်။ထို့နောက်ခေါင်းဝဲကျေးရွာနဲ့အရင်ကျေးရွာအုပ်ချုပ်ရေးမှုနေအိမ်တို့၌အထိုင်ချတပ်ဆွဲထားသောစစ်ကောင်စီတပ်သားများကို fix run drone များဖြင့် airborne 5လုံးတိုက်ချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများအများအပြားထိခိုက်ဒဏ်ရာရရှိပြီးအတိအကျသိရှိနိုင်ရန်စုံစမ်းနေဆဲဖြစ်ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမြင်းချ District Drone Strike အမှတ် 1848 drone တပ် Shadow War နည်းပညာတပ်ဖွဲ့ Team 2မြင်းကြံခဲအမှတ်3တန်ရင် PGF မြင်းချံမြင်းကြံခဲအမှတ်1တန်ရင်တက်ခွဲသုံး MGN Ranger မြင်းကြံခဲအမှတ်8တန်ရင် LACR အလဲပိုင်းလွတ်မြောက်ရေးတပ်မိုးရှိတန်ရန်ပျောက်ကြားတပ်ဖွဲ့နဲ့အမိလေယုံပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းကတိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ဆက်လက်ပြီးတော့မြင်းကြံမြို့နယ်ရွာသားရရွာမပြည်သူတဦးကိုတပ်ဖြတ်ခဲ့သောစစ်ကောင်စီတပ်သားများလိုက်ပါလာသောရင်တန်းကိုမိုင်းဆွဲတိုက်ခိုက်ကြောင်းသိရပါတယ်မာလီတိုင်းမြင်းကြံမြို့နယ်ရတရာရွာမှပြည်သူတို့ကိုတပ်ဖြတ်ခဲ့သောစစ်ကောင်စီတပ်သားများလိုက်ပါလာသောရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းဒေါမင်းတမန်အထူးပြောက်ကြားတပ်ဖွဲ့တပ်ဖွဲ့ခေါင်းဆောင်ကပြောကြားပါသည်။ဖေဖော်ဝါရီ18ရက်နေ့မိုးလယ်2နာရီခန့်ကမြင်းကြံမြို့နယ်ရွာသားရာကျေးရွာကိုအကြမ်းဖက်စစ်တပ်က4 wheeler 3စီး 4 car 3စီးဖြင့်ဝင်ရောက်စီးနင်းပြီးကျေးရွာနေပြည်သူများကိုလိုက်လံပစ်ခတ်တပ်ဖြတ်ရာအသက်30ဝန်းကျင်နှင့်အရွယ်ကိုအောင်ဝင်းမှာရင်ဝ၌တနက်2ချက်ထိမှန်ကတည်ဆုံပြီး၎င်းရောက်ကတိဖြစ်သူမှလည်းပျောက်ဆုံးနေကြောင်းသိရပါတယ်။အမှန်ကတော့ပေါ်တာဆွဲမဲ့အနေထားပဲ။ဘီသူတွေကဝေယုံတုံးကားဖြစ်ပြီးတော့ပြေးတဲ့သူကပြေးဖြစ်သွားတာပေါ့။အဲ့ဒီချိန်မှာရွာသားကိုအောင်ဝင်းကိုပြစ်တက်သွားတယ်။သူ့ရဲ့ရောက်ကတိပေါ့။အဲ့ဒီလူကတော့အခုချိန်ထိမတွေ့ရသေးဘူး။သူ့ကိုလည်းလိုက်ပြစ်တာတေလာရှင်လာတော့အတိပြုလို့မရသေးဘူး။အခုအဲ့ဒီနေရာမှာရှိသမျှဘီသူတွေကတော့ကြောက်လာပြီးလက်ရှိအနေထားကတော့အထုပ်ပိုးနဲ့နီးစပ်ရလုကင်းရတွေရှောင်ကုန်ကြပြီဟုဒေါမင်းတမန်အထူးပြောက်ကြားတပ်ဖွဲ့ခေါင်းဆောင်ကပြောကြားပါတယ်။ထို့သောဝင်ရောက်စီးနင်းပြီးပြန်ထွက်လာခြင်းရွှေချံသားပြောက်ကြားတပ်ဖွဲ့မှမိုင်းဆွဲတက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုအရေအတွက်မသိရှိရသေးကြောင်းမိုင်းဆွဲတက်ခိုက်ခံရပြီးနောက် 4 week ကနစီမှာကုတ်ကဲရဲစခန်းတွင်ပြန်လည်ဝင်ရောက်သွားကဂျမ်ဖောကတစ်စင်းမှာမြင့်ကြမြုပ်ပေါ်သို့ပြန်ထွက်သွားကြောင်းသိရပါတယ်။ဆက်လက်ပြီးတော့ပလဲမြုံနယ်လက်ပကံကျေးရွာအမည်ဖြစ်ပွားခဲ့သောတိုက်ပွဲအတွင်းစစ်ကောင်စီတပ်သား10ဦးသေဆုံးပြီးတော်လှန်ရေးရဲဘော်တို့ကြာဆုံးကြောင်းသိရပါသည်။စကိုင်းတိုင်းပလဲမြုံနယ်လက်ပကံကျေးရွာအမည်ဖြစ်ပွားခဲ့သောတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား10ဦးသေဆုံးခဲ့ကြောင်းဒေသတော်လှန်ရေးတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပါသည်။ဖေဖော်ဝါရီ18ရက်နေ့နာရက်10နိုင်ခန့်တွင်ပလဲမြုံနယ်အနောက်ဘက်နှမိုင်ခန့်အကွာဝေးရှိလက်ပကံကျေးရွာအမည်အကြမ်းဖက်စစ်တပ်နှင့်ဒေသတော်လှန်ရေးတပ်ဖွဲ့များထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီး
အကြမ်းဖက်စစ်ကောင်စီတပ်သား10ဦးတေဆုံးပြီးတော်လှန်ရေးတပ်ဖွဲ့များဘက်မှတပ်ခွဲမှုအဆင့်ရှိသူ2ဦးကြာဆုံးခဲ့ကြောင်းသိရပါတယ်။တိုက်ပွဲကကျွန်တော်အဖွဲ့နဲ့တနင်္လာတက်ပွဲဆက်ဖြစ်တယ်။စစ်ကွေးတွေဘက်က10ဦးထက်မနည်းကြတော့နမခကပထွေးကိုလေကြောင်းပစ်ကူတောင်းတယ်။အဲ့လိုတောင်းပြီးစစ်နိုင်ရောက်ကြတော့နမခကနေ MI35 နဲ့ဘုံကျဲပစ်ခတ်တယ်။အဲ့လိုပစ်ခတ်ခဲ့လို့ကျွန်တော်တပ်ဖွဲ့ကတပ်ခွဲမှုအဆင့်ရှိတဲ့ညီလေးကောင်းကင်ကြာဆုံးခဲ့ရတယ်ဟုဒေသတော်လှန်ရေးတပ်ဖွဲ့မှတာဝန်ရှိသူကပြောပါရတယ်။အဆိုပါအကြမ်းဖက်စစ်တပ်စစ်ကြောင်းဒီပလဲမျိုးမှကြေးရွာများကိုစစ်ကြောင်းထိုးရန်ထွက်ခွာလာစဉ်တော်လှန်ရေးတပ်ဖွဲ့များနဲ့တပ်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတော့ရှမ်းပြည်နယ်အထူးဒေသတစ်တွင်ဒေသပြန်လည်တည်ဆောက်ရေးအတွက်အလို့သမားနဲ့မြစ်ပညာရှင်များဖိတ်ခေါ်ကြောင်းသိရပါတယ်။ရှမ်းပြည်နယ်အထူးဒေသတစ်တွင်ဒေသပြန်လည်တည်ဆောက်ရေးအတွက်အလို့သမားများနဲ့မြစ်ပညာရှင်အမြောက်များလိုအပ်နေသည့်အတွက်ပြည်ပအလို့သမားနဲ့မြစ်ပညာရှင်များခေါ်ဆောင်ရန်အလို့သမားဝန်ဆောင်မှုကော်မတီများကိုတည်ထောင်ဖွင့်လှစ်ရန်မြန်မာနိုင်ငံရှမ်းပြည်နယ်အထူးဒေသအတွက်စီအေးအုပ်ချုပ်မှုကော်မတီကဖိတ်ခေါ်လိုက်ပါတယ်။စီးပွားရေးလုပ်ငန်းပိုင်ရှင်များအနေဖြင့်အလို့သမားဝန်ဆောင်မှုကော်မတီတွင်လိုအပ်သည့်အလို့သမားအမျိုးအစားကိုတွားရောက်စုံစမ်းလေ့လာနိုင်ကြောင်းထို့ပြင်အလို့သမားဝန်ဆောင်မှုများနဲ့အလို့သမားများအတွက်စီမံစည်းကမ်းများကိုထုတ်ပြန်ထားပြီးမလိုက်နာပါကအယူယူသွားမည်ဖြစ်ကြောင်းသိရပါတယ်။ရှမ်းပြည်နယ်အထူးဒေသအတွက်စီအေးအုပ်ချုပ်ရေးကော်မတီအနေဖြင့်အလို့သမားဝန်ဆောင်မှုကော်မတီတီထောင်လုပ်သူများကိုကြိုဆိုကြောင်းအလို့သမားများအနေဖြင့်မိမိသဘောတိုင်းအလို့ရွေးချယ်ခြင်းသို့မဟုတ်အလို့သမားဝန်ဆောင်မှုကော်မတီနာတွင်ပွဲစားခပေးဆောင်ပြီးအကူအညီတောင်းခံခြင်းများကိုလှုပ်ဆောင်နိုင်ကြောင်းထုတ်ပြန်ချက်တွင်ပါရှိပါသည်။ထို့ပြင်ဒေသအုပ်ချုပ်ရေးကော်မတီအနေနဲ့လုံခြုံပိုင်ရှင်မှမိမိသဘောဖြင့်အလို့သမားများကိုခေါ်ယူခွင့်ပြုတော်လဲခေါ်လာသောအလို့သမားများအနေနဲ့ရန်သူတချို့များတွေ့ရှိပါကခေါ်ယူသောကော်မတီသို့မဟုတ်လုံခြုံပိုင်ရှင်များကိုအရေးယူသွားမည်ဖြစ်ပြီးကော်မတီများသည်အလို့သမားခေါ်ယူမှုဆံရစည်းကမ်းချက်များကိုတင်းကျပ်စွာလိုက်နာရမည်ဖြစ်ကြောင်းအလို့သမားများ၏နိုင်ငံရေးနောက်ခံကိုအသေးစိတ်စစ်ဆေးပြီးရန်သူအေဂျင့်များစိတ်ဝင်ခြင်းကိုအထူးကာကွယ်ရမည်ဖြစ်ကြောင်းထုတ်ပြန်ချက်အရသိရှိရပါသည်။အလို့သမားများကိုအတင်းအဓမ္မခိုင်းခြင်းအလို့သမားများကိုလိန်ခေါ်ပြီးစာနာနဲ့မကန့်ညီသောအလို့များစီခံခြင်းနဲ့ကလေးအလို့သမားအသုံးပြုခြင်းကိုလုံးဝကန့်ကွက်တားမြစ်ပြီးတွေးရှိပါကပြင်းပြထန်ထန်အေးအေးယူမည်ဖြစ်ကြောင်းသိရှိရပါသည်။စီးပွားရေးလုပ်ငန်းပုံစံနဲ့စံနှုန်းများကိုလုံခြုံရှင်နဲ့အလို့သမားများစာနာအလျောက်ဆုံးဖြတ်နိုင်ကြောင်းအလို့သမားဝန်ဆောင်မှုကုမ္ပဏီ၏ပွဲစားခကောက်ခါမှုစံနှုန်းများကိုလုံငန်း၏အမျိုးအစားလိုက်အလို့သမားနှင့်အလို့ရှင်များကိုတိုတင်ဖွင့်ဆိုရှင်းပြရမည်ဖြစ်ပြီးအလို့သမားလိမ်လည်မှုကိုလုံးဝတားမြစ်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။ထို့ပြင်လုံငန်းရှင်နှင့်အလို့သမားကြားလုံငန်းခွန်ညှင်းပွားမှုဖြစ်ပွားပါကတက်ဆိုင်ရာဥပဒေဌာနသို့တရားစွဲခြင်းသို့မဟုတ်အလို့သမားဝန်ဆောင်မှုကော်မတီထံအကူအညီတောင်းပြီးညှိနှိုင်းဖြေရှင်းနိုင်ကြောင်းအလို့သမားများအားလုံးနဲ့အထုဒေသတပ်ဖွဲ့ရဲတပ်ဖွဲ့တွင်လုံငန်းကတ်လျှောက်ရမည်ဖြစ်ကြောင်းလုံငန်းကတ်ရှိသူများအနေနဲ့ဒေသအတွင်း၌ခက်တနေထိုင်ခွင့်ရှိတော်လဲရက်ကွက်ကြော်ရွှေပြောင်းနေထိုင်ခြင်းခွင့်မပြုကြောင်းသိရှိရပါသည်။အလို့သမားဝန်ဆောင်မှုကော်မတီများကရှောက်ထားသောလုပ်ငန်းကတ်ကိုရက်တက်ဖွဲ့မှဥစွာလက်ခံလုပ်ဆောင်ပေးပြီးမှပြည်ပမှရောက်ရှိလာသောလုပ်ငန်းများကိုအချိန်မီလုပ်ငန်းဝန်ထမ်းများဆောင်ရွက်ပေးရမည်ဖြစ်ကြောင်းစီကားချက်တွင်ပါရှိကြောင်းသိရပါသည်။ဆက်လက်ပြီးတော့မန်စီမြို့နယ်ရှိစစ်ကောင်စီစီကံကြီးစခန်းကို KIA နဲ့မဟာမိတ်များကတိုက်ခိုက်စဉ်စစ်တပ်ကလင်းဖြင့်ပုံကျဲမှုကြောင့်ပြည်သူ6ဦးသေဆုံးပြီးအရသာ30ကျော်ထိခိုက်ဒဏ်ရာရရှိကြောင်းသိရပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်ရှိစစ်ကောင်စီစီခန်းကြီးစခန်းကို KIA နဲ့မဟာမိတ်များကတိုက်ခိုက်စဉ်စစ်တပ်ကလေရင်ဖြင့်ပုံကျဲမှုကြောင့်ပြည်သူ6ဦးသေဆုံးပြီးအရသာ30ကျော်ထိခိုက်ဒဏ်ရာရရှိကြောင်းမြေပြင်သတင်းရင်းမြစ်ကပြောဆိုပါတယ်။ဖေဖော်ဝါရီ19ရက်နေ့နံနက်9:00အချိန်ကချင်ပြည်ဗမော်ခရိုင်မန်စီမြို့နယ်တွင်မဟာမိတ် KIA နဲ့ပူးပေါင်း၍အကြမ်းဖက်စစ်ကောင်စီစီခန်းကြီးစခန်းကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းစစ်ကောင်စီကအဆိုပါစစ်တပ်စခန်းမှကြဆုံးစေရတဲ့အတွက်လေကြောင်းပစ်ကူများကိုတနေ့လုံးတောက်လျှောက်သုံးကခုခံကာကွယ်နေသောကြောင့်တိုက်ပွဲသည်ပြင်းထန်ခဲ့ကြောင်းစစ်ကောင်စီစခန်းအားအပြစ်သက်သိမ်းပိုက်ရယူနိုင်ရတဲ့အတွက်ဆက်လက်ထိုးစစ်ဆင်တိုက်ခတ်လျက်ရှိကြောင်းသိရပါသည်စစ်ကောင်စီကစစ်ရေးအရှုံးပေါ်တိုင်းအရသာပြစ်မှတ်ရရွာများကိုလေကြောင်းဖြင့်ပုံကျဲဥတီတိုက်ခတ်သဖြင့်စီခန်းကြီးရွာမှပြည်သူ5ဦးသေဆုံးကအရသာ30ကျော်အထိဒဏ်ရာရရှိခဲ့ကြောင်းတန်တရာရွာမှလည်းပြည်သူတဦးလေရင်ကကျဲချသောဘုံးစအထိမှတေဆုံးခဲ့ကြောင်းသိရပါသည်ဖေဖော်ဝါရီ19ရက်နေ့နံနက်6နာရီခန့်ကအစနေကအကြမ်းဖက်စစ်တပ်ရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်မပခလက်အောက်ခံခလာရ15111263ကူပေါင်းတပ်များတပ်ဆွဲထားသောမာစီမြို့နယ်ကျန်ခတ်စီခန်းကြီးစစ်တပ်ဗျူဟာစခန်းကို KIAAA KPD ရဲ့ပူးပေါင်းတပ်ဖွဲ့များကထိုးစစ်ဆင်တိုက်ခိုက်နေပြီးအကြမ်းဖက်စစ်တပ်ကလည်း Jet Fighter ဖြင့်စစ်လေကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပြီးယမန်နေ့ညပိုင်းထိတပ်ပွဲပြင်းထန်နေကြောင်းသိရပါသည်ကျေကောက်စီခန်းကြီးစစ်ခွေးဗျူဟာစခန်းကို KIA KPD ရဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေကမနေ့မနေ့6နိုင်မှာထိုးစစ်ဆင်တိုက်ခိုက်စတင်ခဲ့ပါတယ်။မနေ့စစ်ခွေးတွေနဲ့ Jet Fighter နဲ့ဘုံကျဲတာ14ချိန်ရှိသွားပြီးညနေ9:30မိနစ်အထိတပ်ပွဲပြင်းထန်နေသေးပါပဲ။စစ်ခွေးတွေက
ဇေခမြော်ထဲကိုလင်းနဲ့ဘုံကျဲတာပြည်သူ၅ဦးတည်သွားတယ်။တန်တရာရွာမှာလည်းဘုံကျဲတာပြည်သူ၂ဦးတည်သွားတယ်။လင်းကတဏီကုန်ကျဲနေတာ။တပ်ဘက်ကမနစ်ညာဘက်မှာနေနေခဲ့တယ်ဟု KIA စီရင်သတင်းရင်းမြစ်ကပြောဆိုပါတယ်။